ဒီနေ့အတွက်เนาะကျွန်မယူဆောင်လာတဲ့နှုတ်ကပတ်တော်ရဲ့ခေါင်းစဉ်ကတော့ခိုင်ခန့်သောမိသားစုလို့ကျွန်မခေါင်းစဉ်လေးပေးထားတယ်မိသားစုကိုဖန်ဆင်းတာဖရာဖြစ်တယ်เนาะလူကကိုယ့်ကိုတီထွင်လိုက်တာမဟုတ်ဘူးလူယောက်ျားကိုဖန်ဆင်းတယ်လူမိန်းမကိုဖန်ဆင်းလျက်သူတို့ကိုပေါင်းဖက်ပေးတော်ဖရာเนาะအဲ့ဒီလက်ထပ်ပွဲကိုဥဆောင်တော့ အချင်းတို့တဲ့များပြားစွာမွေးဖွားကြပါမြေကြီးကိုနိုင်ကြပါเนาะကောင်းကြီးပေးတယ်တဲ့ဘုရားကเนาะကျွန်မတို့တွေဆိုရင်เนาะသာသမီတွေမွေးလာတဲ့ခါမှာဟာတောင်းဆိုမှုအများများတယ်သူတို့ကเจ้ามาပထမရမเนาะသူတို့ကဘယ်လိုတော်မသူတို့ကဘယ်လိုလှုပ်ပြနိုင်မကျွန်မတို့အတ္တနဲ့ကျွန်မတို့ကတောင်းဆိုကြတယ်ဘုရားကတော့ကျွန်မတို့ကိုဖန်ဆင်းပြီးသွားတဲ့ခါမှာဒီလူသားတွေကသူ့အတွက်ဘာမှမလုပ်ပေးနိုင်သေးဘူးအရ
ောက်ပုံဖော်တဲ့ခါမှာအခုတင်မြင်ရတဲ့တင်ကိုယ်တိုင်ကြုံတွေ့ရတဲ့တင်ပတ်ဝန်းကျင်မှာရှိတဲ့လင်မယားတွေလို့မဟုတ်ဘူးဖယားကပြည့်စုံစွာသူ့ရဲ့ပုံတရနဲ့ညီဖန်ဆင်းလျက်တွဲဖက်စေပြီးတော့သူတို့နှစ်ယောက်ကိုတသားတကိုယ်တည်းဖြစ်စေတယ်ဒါပေမဲ့အဲ့ဒီအချိန်မှာအင်မတန်လပါတဲ့အခုကျွန်မတို့စိတ်ကူးနေတော့ပြန်စင်းစားရင်ပုံဖော်လို့မရတော့တဲ့ပြည့်စုံလွန်းသောအဲ့ဒီအိမ်ထောင်ကိုဘယ်အရာကဖျက်ဆီးသွားလဲဆိုတော့အပြစ်ဆိုတဲ့အရာဝင်လာတဲ့ခါမှာပျက်စီးသွားတာဖြစ်တယ်ဒါကိုကျွန်မတို့ဒီနေ့လေ့လာမယ်တင်းရဲ့အိမ်ထောင်ဟာဘလောက်ပဲတစားစီကျိုးပဲ့ကြေမွနေပါစေဒီနှုတ်ကပတ်တော်အဖင်ဘုရားကအသစ်ဖြစ်စေမှာဖြစ်တယ်ဟာလေလုယာဟာလေလုယာလက်ခုပ်တီးလက်နှုတ်ကပတ်တော်ကိုကြိုဆိုရအောင်ကျန်းစာတအုပ်လုံးကိုတင်လေ့လာမယ်ဆိုလို့ရှိရင်ကျန်းစာအုပ်ဟာမိသားစုများအကြောင်းကိုရေးသားထားသောမှတ်တမ်းတင်ထားသောကျန်းစာအုပ်ဖြစ်တယ်လို့ပြောရင်မမှားပါဘူးမိသားစုပေါင်းများစွာရဲ့ဘဝသက်တာတို့ရဲ့အတွေ့အကြုံတို့ရဲ့အဖြစ်အပျက်တွေကိုကျန်းစာကမှတ်တမ်းတင်ထားတယ်ဆိုတော့ကျွန်မတို့အာဒံနဲ့အေဝါအပြစ်လုပ်ပြီးတဲ့နောက်ပိုင်းမှာဘယ်လောက်ထိဖြစ်လာလဲဆိုတော့အာဒံကအေဝါကိုအပြစ်တင်အေဝါကအာဒံကိုအပြစ်တင်နှစ်ယောက်စလုံးကဖယားကိုအပြစ်တင်နော်ဆိုတော့မိသားစုမှာကျမတို့ကနော်မကျေနပ်နိုင်တဲ့အရာတွေအားလုံးပါလေအစကကျမကိုယ်တိုင်လည်းအိမ်ထောင်ရှိတဲ့ခါကျတော့အာငါယောက်ျားကသူများထက်ပိုညံ့လို့ထင်တယ်နော်ငါမိန်းမကသူများထက်ပိုပြီးတော့မတော်လို့ထင်တယ်ဆိုပြီးတော့အချင်းချင်းကျမတို့တွေကအားမလို့အားမရဖြစ်ကြတယ်ကျမလည်းအခုမှပဲတရားခံကိုရှာတွေ့တယ်နော်အာရန်နဲ့အေးဝါလေအပြစ်မလာခင်မှာသူတို့အဲ့ဒါတွေမရှိဘူးခန္ဓာကိုယ်မှာအဝတ်တောင်မှမပါဘူးเนาะသူတို့တွေအချင်းချင်းတယောက်နဲ့တယောက်ရှိတဲ့အတိုင်းချစ်ပြီးတော့လက်ခံပြီးတော့တကယ်ပဲပျော်စရာကောင်းတဲ့ဘဝကိုသူတို့ကြော်ဖြတ်ခဲ့ရတာဒါပေမဲ့ဘာဝင်လာတဲ့ခါမှလဲအပြစ်ဝင်လာတဲ့ခါမှတယောက်နဲ့တယောက်ကွဲပြားခြင်းတွေဖြစ်လာကိုတော့ပေးတဲ့မိန်းမကကျွေးလို့ကျွန်တော်စားမိတာတဲ့เนาะဖယားတော်အပြစ်ဖြစ်သွားပြီเนาะဖယားတော်မှအပြစ်တင်တော့လက်ညှိုးထိုးတော့အဖွဲတွေဖြစ်လာပြီဒါကြောင့်အိမ်ထောင်မိသားစုထဲမှာဘာကြောင့်ဒီလိုကွဲပြားခြင်းတွေရောက်လာတယ်လဲဆိုတော့အရင်မြစ်ကိုတင်ရှာတွေ့ဖို့အထူးလိုအပ်ပါတယ်ဟာလေလုယာကျွန်မတို့ကเนาะတခါတည်းအချင်းချင်းတယောက်နဲ့တယောက်ဟိုလောကမှာလေတယောက်နဲ့တယောက်အဆင်ပြေအောင်စ조사ပြီးတော့နေမယ်ဆိုရင်ဘယ်တော့မှအဆင်မပြေနိုင်ဘူးနော်အဲအိမ်ထောင်မကြသေးတဲ့အဖွဲ့ကြီးလည်းနည်းနည်းတော့တတိပေးရမှတင်တယ်နော်အိမ်ထောင်ကြရင်ပျော်စရာကောင်းမှတင်တာအဲ့လောက်ကြီးသိပ်ပျော်စရာမကောင်းဘူးနော်ယုံကြည်သူမဟုတ်ဘူးဆိုပြီးပြောပါတယ်နော်ဆိုတော့ဟိုကိုဟာကိုလည်းပြန်စဉ်းစားကြည့်လေနော်တချို့ဟာဟာ तू ကအရန်ဂယုဆိုင်တက်တဲ့ယောက်ျားကိုရတယ် तू မိမတော့ကန်ကောင်းလိုက်တာတအားပျော်မှာပဲထင်တာကျွန်တော်တို့မိမတွေကလည်းတစ်ချိန်လုံးတအားဂယုဆိုင်ရင်လည်းမကြိုက်ပြန်ဘူးနော်အရန်ခက်တယ်နော်ဂယုဆိုင်တာမကြိုက်ဘူးလားဆိုတော့လည်းအရန်ကြိုက်ပြန်ရောနော်ဆိုတော့အဲခက်တီတီယောက်ျားနေပြီဆိုလည်းရန်ဒေါသထွက်တာနေငါ့ကိုနော်အဲဘာမှမလုပ်ပေးတာကြာပြီနော်ငါ့ကိုချစ်တဲ့ပုံလည်းမပေါင်းတော့ဘူးဟာတခါတည်းဖူးဖူးမဟုတ်ထားပြန်ရင်လည်းတစ်ချိန်လုံးလောက်ကြီးမလို့တာနေခွက်ကိုနော်ဒါတစ်ခုပဲရှိเนี่ยเนาะสรุปลูกอเนเนี่ยล่ะ조사มาเลยส่วนเลยอะคูเป้ปูปูหมกท่าก็ไม่รู้อะคูเป้คัดดีๆเนี่ยก็ไม่รู้ผิดเนี่ยเนาะสรุปจมารุเนี่ยอัตตามาลูกเนี่ยอตวยตาก้าวเมเทนเนี่ยอย่างเนี่ยมิตาสุหาลงว่าตีซอกโลไม่อยากพูดสรุปน้าเลยพูดโลอัดบาดจ้างส่งจี้ได้คามาอารันเนี่ยเอวะมวยลาได้เอตรุเนี่ยตาตะมีดิเนาะบามะตองมาโลกจี้ได้มาတခြားမှတန်းတင်တာတော့မရှိသေးဘူးအိမ်ထောင်မှာပြိုကွဲခြင်းကဘလောက်ထိအားကြီးလာလဲဆိုတော့တားနှစ်ယောက်ဂါဟီနာနဲ့အာဘီလာကတယောက်နဲ့တယောက်တတ်တဲ့အဆင့်တီရောက်လာနော်အိမ်ထောင်မှာမိသားစုတွေတယောက်နဲ့တယောက်မခေါ်နိုင်မပြောနိုင်ဆိုရင်တောင်မှအရန်စိတ်ပြက်စရာကောင်းတယ်နော်အိမ်ကိုပြန်ရတာပျော်စရာမကောင်းတော့
အရန်တွေးချောက်တယ်လို့ခံစားရတယ်။ထမင်းစားရင်လည်းစကားမပြောကြဘူးကိုယ့်ကိုနော်။ထမင်းနဲ့ကိုယ်နဲ့ပဲရန်ဖြစ်တယ်လို့ငုံပြီးတော့နော်။အဲစားကြတယ်တယောက်နဲ့တယောက်ပါဇက်မပါတယ်လို့ပဲစကားမပြောတော့ဘူးဆိုပြောစရာမကောင်း။သူတို့ကအလောက်မကောက်ဘူးနော်။ညီကိုချင်းတော်မှမလုပ်လဲဆိုတော့တတ်ဖြတ်တဲ့အဆင့်ထိရောက်လာတယ်။မိသားစုဆိုတဲ့အရာကအရန်လာပါရမယ့်အစားနော်တကယ်ပဲညစ်ညူသောလုံးဝအတရေမရှိသောမိသားစုအသက်တာတွေဖြစ်လာတယ်။အေလိဆိုလို့ရှိရင်လည်းနော်သူ့ရဲ့သားတွေကဖျားစကားနားမထောင်အေလိကိုယ်တိုင်ကတကက်ယိဘရဟိတ်ကြီးဖျားသုံးတော်သူဖြစ်ပေမဲ့နော်သူ့ရဲ့သားအရင်ချာတွေကတော့ဖျားစကားနားမထောင်ပဲနဲ့တကယ်ကိုနော်သားရှိတဲ့သားတယောက်တယောက်မဟုတ်ပဲနဲ့တော့အကုန်လုံးကတည်ဆုံးရတယ်ငငယ်ရွယ်ရွယ်နဲ့နော်သူ့ရှေ့မှာအရင်တည်ရတယ်အာဗြဟံနော်ကျမတို့ဟာယုံကြည်ခြင်းရဲ့ဖခင်ယုံကြည်ခြင်းရဲ့ဖခင်ပြောတယ်။သူ့ရဲ့အိမ်ထောင်ကရောအယံတာယာလားဆိုတော့နော်ကျမပြောရင်ပြောနေလူပြောပြောနေအိမ်ထောင်မပြုတ်ရှင်တော့ပဲနဲ့ဖြစ်သွားမှလည်းဆိုရရနော်။ဆိုတော့အယံယုံကြည်ခြင်းရဲ့ဖခင်ပြောနေရင်းနဲ့ဟိုပဲအာတခါတည်းမယုံကြည်နိုင်တဲ့ခဏမှာနော်သူတို့နှစ်ယောက်ကအယံသဘောတည်းတူပြီးတော့ကျုံမနဲ့အိတ်လိုက်တယ်အဲ့ဒါဆိုနေကလေးရရမယ်အေးဟုတ်တာပဲဟုတ်တာပဲနော်ကျုံမနဲ့အိတ်လိုက်တာကလေးတော့ရပါရဲ့မိသားစုကနှစ်ချမ်းကွဲသွားတယ်နော်ဟာတခါရဲအိရှမေလာနဲ့နော်ဟိုသူ့ရဲ့မိခင်ကနေပြီးတော့ဟိုမဆာရာတို့ကိုတစ်ချိန်လုံးနော်နှိမ်လာတဲ့အခါမှာမပြောလဲနောက်ဆုံးကြတော့နေအဲ့ဒီဟာဂရနဲ့သူ့ရဲ့သားကိုမောင်းထုတ်ပါတဲ့နော်အာဗြဟံခမညာမလေးအမလေးဟိုကတော့ကြုံမထားလိုက်ဟောတယောက်ကငါသားငါသွေးသားရင်မောင်းထုတ်လို့မဖြစ်ဘူးသူ့ခမညာအယံခက်ခဲတယ်ဖယားတော်မှဆုတောင်းရတယ်ဖယားကဆာရာစကားကိုဒီနေရာမှာမင်းနားထောင်ရမယ်မောင်းထုတ်ပါပြောတဲ့အခါမှာနော်မိသားစုထဲမှာနာကျင်ခြင်းနေနော်ยีม้อชินอสางูจ้วยชินนี่မျက်ရည်ကျချင်းနေအံသွားခဲကြိတ်ချင်းတွေကရောက်လာတယ်ဆိုတော့မိသားစုဆိုတာเนาะတကယ်တော့ဖျားဖန်ဆင်းစားကတအားကိုပျော်စရာကောင်းပြီးတော့အလုံးစုံပြည့်စုံဖို့ဖန်ဆင်းထားတာဖြစ်ပေမဲ့အိမ်ထောင်မိသားစုတွေမှာတစားနဲ့တစားအပြည့်ရဲ့နောက်ဆက်တွဲเนาะပျို괴ချင်းတွေမစည်းလုံးချင်းတွေမလှပချင်းတွေကနေရာယူလာတယ်နော်အေးဆိုရင်လည်းနော်တကပါလုံးမှာအိမ်ထောင်တွေအားလုံးမိသားစုအားလုံးကပျက်စီးလွန်းလို့ဖယားကိုတော်တိုင်ကမကြည့်နိုင်တော့လို့ဒီကပါကြီးကိုငါပျက်စီးမယ်ရေလွှမ်းမိုးခိုင်းမယ်လို့ပြောတဲ့ချိန်မှာလိုက်ရှာတဲ့အခါမှာနော်တကယ်ကိုပြည့်စုံတော့ဖြောင်းမတ်တော့နော်အေးကိုရှာတွေ့တာနော်တာမန်မဟုတ်ဘူးနော်တကယ် credit နဲ့เนาะတကယ်ဟိုဘာခေါ်လဲဂုံဒူးမတ်နဲ့ဖယားရှိမှအောင်တော့တကယ်ဖြောင်းမတ်တော့စံပြဖြစ်တယ်ဒါပေမဲ့သူရဲ့ယုံကံရတဲ့အသက်တာစ조사ပြီးတော့ယုံကြည်ခြင်းနဲ့ရှောက်လိုက်ရတဲ့အသက်တာတင်ဘောလည်းပြီးသွားပြီးအဲသူတို့မိသားစုလည်းအသက်လွတ်မြောက်ပြီးပြီးတင်ဘောကနေဆင်းလာပြီးတော့စပစ်ချန်နေဆိုင်ပြီးတော့စပစ်ရတောက်တဲ့ခါမှာဗာဖြစ်သွားလဲမူးပြီးတော့အဆက်ပေါ်တယ်နော်တည်တဲ့အထိသူရဲ့ဒီဖြောင့်မတ်ခြင်းတရားနဲ့အသက်ရှင်ခြင်းကိုသူမဆောင်ရှောက်နိုင်တဲ့ခါမှာတစ်ချိန်မှာတော့သူရဲ့သားသုံးယောက်ထဲမှာကွဲပြားခြင်းဖြစ်ဖို့ရတဲ့သူရဲ့ဘဝကအနှုတ်လက္ခဏာဘက်မှာစတင်လာတယ်ဆိုတာကျွန်မတို့တွေ့ရတယ်နောက်တယောက်လောတနော်အာဗြဟံနဲ့လိုက်လာတဲ့သူ့ရဲ့သူအာဗြဟံကောင်းစားတဲ့လောက်သူလည်းကောင်းစားနော်မြားလွန်းလို့တိုးပွားလွန်းလို့နောက်ဆုံးမှနေရာတတော်မလောက်လောက်အောင်ကောင်းစားတော့သူဟာယုံကြည်ခြင်းတရားကိုမဆောင်ရှောက်နိုင်တဲ့အခါမှာနောက်ဆုံးမှဘာဖြစ်သွားလဲသူ့ရဲ့မိသားစုထဲမှာမိမကစားတိုင်ဖြစ်သွားတယ်မိမစားတိုင်ဖြစ်တာတော့တိတ်ဝမ်းမနေဘူးပျော်တယ်ထားလိုက်ဦးနော်မိမရံဖြစ်စရာမရှိတော့ကောင်းတယ်နော်မိမစားတိုင်ဖြစ်သွားတယ်ဆိုရင်တောင်မှနော်ဆုံးကြီးစွာတို့သည်တော်ရုံနဲ့ဂေါမရဖြတ်စီခြင်းတွေကနေလွတ်မြောက်ခြင်းမရှိတော့ဘူးသူရဲ့သားသမီးတွေအသက်တာမှာလည်းတကယ်ပဲဝမ်းနည်းပွေရာပျက်စီးခြင်းတွေကိုကျွန်မတို့တွေးရတယ်ဘလောက်တောင်ပျက်စီးသွားလဲဆိုတော့ဒီတော်ရုံမျိုးနဲ့ဂေါမရမျိုးရဲ့မာယွင်းသောခံယူချက်တွေကတို့သားသမီးတွေအပေါ်မှာလွမ်းမိုးလာတဲ့ခါမှာနော်တစ်ချိန်မှာတို့သားမိသားတို့သားဖတွေလွတ်မြောက်သွားတယ်သူ့မယားစားတိုင်ဖြစ်ပြီးကြံခဲ့ပေမဲ့သူ့သမီးတွေကဘာပြောလဲငါတို့အဖေမှာမျိုးဆက်မရှိဘူးအဖေကိုမူးအောင်တိုက်ပြီးတော့ငါတို့အဖေနဲ့အိရအောင်ဘလောက်ညစ်ညူသောမိသားစုဖြစ်လာလဲနော်ဆိုတော့အဖေကိုမူးအောင်တိုက်ပြီးတော့သမီးအကြီးကတညာသမီးကငယ်ကတညာနောက်မှအိမ်မှာရလာတဲ့သားသမီးတွေနဲ့သူတို့ကခရီးဆက်ကြတယ်ဒီ mindset ထဲမှာနော်အဖေနဲ့တောင်အတူအိတ်လို့ရတယ်ဆိုတော့အတွေးခေါ်ကတော်တော်မျိုးနဲ့ဂေါမရမျိုးကနေသူတို့လွှမ်းမိုးလာတဲ့ခါမှာမိသားစုဟာလောတလို့ပြောလိုက်တာနဲ့မိမကစားတိုင်သမီးတွေနဲ့အဖေနဲ့အိတ်အမျိုးမျိုးသောရှုပ်ထွေးမှုတွေကမိသားစုထဲမှာဖြစ်လာတယ်ဒါကြောင့်ဒီနေ့တော့ကျမမိတ်ဆွေတော့မသိဘူးကျမတော့အရန်စိတ်လှုပ်ရှားတယ်ဒီနေ့နှုတ်ကပတ်တော်ဟာကျမကိုလွတ်မြောက်စေသလိုတင့်ကိုလွတ်မြောက်စေမှာဖြစ်တယ်နော်ကျန်းစာထဲမှာကြီးလိုက်တာနဲ့ဟာအိမ်ထောင်တွေအားလုံးကတကယ်ကိုယိုယွင်းပျက်စီးနေတယ်ရစရာမရှိဘူး
ကျမတို့အယံကိုအားထည့်ပြီးတော့တစ်ချိန်လုံးပြောနေရတဲ့ဒါဝိနော်တိုးချောင်းသားလေးရနေတော့မှရှင်ဘုရင်ဖြစ်ဖို့လောက်ထိဖခင်ကသူ့ကိုခေါ်ဆောင်ပြီးကောင်းချီးပေးခဲ့တယ်။ငါရဲ့နှလုံးသားနဲ့အသက်ရှင်တော်သူလို့တောင်မှအတိမတ်ပြုခြင်းခံရတဲ့ဒါဝိနော်အာတခါတည်းဖခင်ကဟိုကောင်းချီးပေးလွန်းလို့သူ့ရဲ့အသက်တာထဲမှာဂေါလျက်ကိုလည်းနိုင်တယ်နော်အမျိုးမျိုးသောကောင်းချီးမင်္ဂလာတွေရှိတယ်ဒါပေမဲ့သူ့ရဲ့တကယ့်အိမ်ထောင်မှာကြတော့သူဘာလုပ်လဲဘာတရှိဘာနဲ့သူပြစ်မှားတယ်သူများမိမကိုမတမက်တော်စိတ်ရှိတယ်။အဲ့ဒီတမက်တော်စိတ်ကဘာကိုဖြစ်စေလဲ။အဲ့ဒီစုံစမ်းလိုက်တဲ့အခါမှာအင်မတန်ချောမောလာပါတဲ့ရေချိုးနေတဲ့မိမကဘာတူလဲပြောတဲ့အခါမှာဥရိယရဲ့မိမဟဲ့ဒီဥရိယဆိုတာဘာတူလဲလို့မေးလိုက်တဲ့အခါမှာရှင်ဘရင်ကြီးရဲ့တတ်တော်ထဲမှာရှေ့တန်းမှာဆွန်းဆွန်းတမန်တိုက်ပွဲဝင်နေတဲ့တိုင်းပြူကာကွယ်နေတဲ့သူပါလို့ပြောတဲ့အခါမှာသူကအဲ့ဒီနေရာမှာမရက်လိုက်နိုင်ပဲနဲ့နော်။သူရဲ့လောဘသူရဲ့တမက်မှုတွေကတခုပြီးတခုအပြစ်ကိုထတ်ဆင့်ကျူးလွန်ဖို့ဖြစ်လာတဲ့ခါမှာအဲ့ဒီဥရိယကိုပြင်းထန်ဆုံးသောရှေ့တန်းကိုပို့လိုက်နော်။သူနဲ့တိုက်ပွဲစပြီဆိုတာနဲ့မင်းတို့တွေအားလုံးပြန်ဆုတ်လာခဲ့နော်မသေးမချင်းတတ်တယ်နော်သူ့မိမကိုလိုချင်လို့နောက်ဆုံးဘာဖြစ်လဲအဲ့ဒီမိမအပြင်ရတဲ့ပထမဦးဆုံးသောကလေးကမွေးပြီးတာနဲ့အသက်ဆုံးရှုံးရတယ်ဆိုတော့စံပြတကယ်ပျော်စရာကောင်းတဲ့မိသားစုမရှိဘူးအဲ့လိုပြောလို့ကျွန်မတို့ကဟာဒါဆိုရင်တော့ငါတို့မိသားစုကကျန်းစာတဲ့မိသားစုတွေနဲ့ရှင်တော်ပါသေးတယ်မစိုးပါဘူးเนาะအဲငါတို့လည်းသူတို့လိုပါပဲသူတို့လည်းငါတို့လိုပါပဲလို့ခွန်အားယူဖို့ပြောတာမဟုတ်ပဲနဲ့ဘာကြောင့်เนาะယုံကြည်ခြင်းရဲ့ဖခင်နေပင်လေဘာကြောင့်เนาะတကယ်ဖြောင်းမတ်တော်သူလို့ဖရားသတ်မတ်တော်သူတွေပင်လေဘယ်နေရာမှာပျော့ကွက်ဘယ်နေရာမှာအားနေချက်ဖြစ်လာတယ်လဲလို့ပြောရင်အိမ်ထောင်မှာเนาะဒါကြောင့်အိမ်ထောင်ဆိုတာကိုဖန်ဆင်းတဲ့ဘုရားရဲ့ရည်ရွယ်ချက်ကိုတင်တကယ်နားလည်တယ်ဆိုရင်အခုတင်နားလည်တာတဲ့စာတန်ကပို့ပြီးနားလည်တဲ့အတွက်တင်းရဲ့အိမ်ထောင်ကိုအမြဲတမ်းသူကဖြိုခွင်းတာဖြစ်တယ်ဆိုတာယနေ့သဘောပေါက်ဖို့လိုတယ်။အိမ်ထောင်မိသားစုများလွတ်မြောက်ဖို့ဘုရားကောင်းချီးပေးပါစေ။ကျမတို့ကအဲ့ဒီလေးနဲ့မှုကိုနားမလည်တဲ့ခါမှာအမတ်တမဲ့အသက်ရှင်ကြတယ်။အဲ့ဒီအမတ်တမဲ့အသက်ရှင်ခြင်းကအင်မတန်မတန်ဖို့ရှိတဲ့အဲ့ဒီအိမ်ထောင်ဆိုတဲ့အရာပျို့ကွဲဖို့ရတဲ့ဖြစ်လာစေတယ်။တခိုးဒီခိုးဖို့တဘဖြစ်စည်းဘုံဟာတာလာတာဖြစ်တယ်ဆိုတာကိုကျွန်မတို့သဘောပေါက်ရမယ်။သို့တော်လဲကျန်းစာကအဲ့ဒီနေရာမှာမရက်တန့်သွားပဲနဲ့ငါမူကားတဲ့ငါရဲ့သိုးတွေဟာအသက်လွတ်ယုံမြမကအာလလူးယာ။တနည်းအားဖြင့်ငရဲကနေလွတ်မြောက်ယုံကောင်းကင်ရောက်ယုံမဟုတ်ဘဲနဲ့ကျွဲဝတော့အသက်တောင်ပေးဖို့ငါလာတာဖြစ်တယ်တဲ့။အဲ့ဒီကျွဲဝတဲ့အသက်တာထဲမှာစံချိန်မီစံပြခရိယအိမ်ထောင်ဖြစ်ခြင်းလဲပါတာဖြစ်တယ်။လက်ခုပ်တီးလက်ထိုးအရာကိုအသက်တပတ်မိသားစုများအတွက်သိမ့်ပိုက်ကြရအောင်။ဒါကြောင့်ငါမိသားစုကတော့ဘယ်တော့မှပြန်ကောင်းနိုင်တော့မှာမဟုတ်ဘူး။ငါမိသားစုကိုကြည့်လိုက်တိုင်းမှာငါဟာစိတ်ပြည့်ရတယ်လို့သင်ပြောတယ်ဆိုရင်အဲ့ဒါကအဆုံးလုံးဝမဟုတ်ဘူးဆိုတာယနေ့နားလည်ဖို့ဘုရားကောင်းချီးပေးပါစေ။သင်မိသားစုဟာခရစ်တော်အပြင်အသစ်ဖြစ်နိုင်သောမိသားစုဖြစ်တယ်။ဟာလေလုယာ။သင်မိသားစုဟာခရစ်တော်အပြင်ကျမ်းမာနိုင်သောမိသားစုဖြစ်တယ်။အနားမှာရှေ့လိုပြောပါဦး။ကျမ်းမာသောမိသားစုဟာငါမိသားစုဖြစ်တယ်လို့ပြောရအောင်။မကုခန်းကြီးတစ်ဆယ်ခန်းငယ်ရှစ်မှာထိုးသူနှစ်ယောက်တို့သည်တသားတကိုတည်းဖြစ်ရလိမ့်မည်အားလုံးပြောရအောင်တသားတကိုတည်းထိုးကြောင့်လင်မယားတို့သည်နှစ်ဦးမဟုတ်တဦးသည်ဖြစ်၏တဲ့အားလုံးပြောရအောင်တဦးသည်တသားတကိုတည်းတဦးတည်းဖြစ်တယ်လို့ပြောတယ်နော်အော့ဆရာမကောင်းဘူးလားနော်ဒါဖန်ဆင်းရှင်ရဲ့ idea နော်လူအနေနဲ့ပြောမယ်ဆိုလို့ရှိရင်ဟိုဘယ်လိုခေါ်မလဲတီထွင်တော်သူရဲ့ idea ကကိုကဥပမာဖုန်းဟာဘာလို့ဖို့လဲခုလောလောဆယ်တော့အဲကျမတို့ကဟိုပူတီပုတ်နော်ဟိုချီတီချီတကယ်တော့ဖုန်းဆိုတာဘာလို့ဖို့လဲဆိုတော့တောင်နဲ့တရားဆက်သွယ်ဖို့နော်ချိတ်ဆက်ဖို့ဟုတ်တယ်မလား TV ဆိုတာဘာလဲအဲ့ဒီမှာပြတဲ့ຢာတွေကိုကြည့်နိုင်ဖို့အိမ်ဆိုတာဘာလဲကျမတို့မိခိုပြီးတော့လုံခြုံစွာနေနိုင်ဖို့အဝတ်စားဆိုတာဘာလို့ဖို့လဲကျမတို့ရဲ့အဆက်ကိုကွဲကာဖို့မဟုတ်ဘူးလားရည်ရွယ်ချက်တစ်ခုစီရှိကြတယ်အဲ့ကြောင့်အိမ်ထောင်တနည်းအားဖြင့်လူလင်မယားဆိုတာဖန်ဆင်းတော်မူသောဖခင်เนาะဟို made in china မဟုတ်ဘူးเนาะဆိုတော့ဘသူကလုတ်တလဲဆိုတာအရင်ဆုံးသိရမယ်အိမ်ထောင်ဆိုတာကိုဖန်ဆင်းတော်မူသောမရှိသေးတဲ့အထဲကနေရှိစေလျက် create လုပ်တဲ့ဖခင်ကသူ့ရဲ့ရည်ရွယ်ချက်အဲ့ဒီအိမ်ထောင်ဆိုတဲ့လူလင်မယားအတွက်သူချထားတဲ့ pattern ကဘာလဲဆိုတော့နှစ်ယောက်မဟုတ်ဘူးတစ်ယောက်တည်းတသားတကိုယ်တည်းဖြစ်မယ်ဆိုတာဖခင်ရဲ့ idea ဖြစ်တယ်เนาะဆိုတော့လူနေနဲ့တော့ဒီနှစ်ယောက်ကဘလို့တယောက်ဖြစ်လာမလဲနော်ဒါပေမဲ့အဲ့ဒီအရာရဲ့နဲ့နဲချင်းဟာဘာကိုဖော်ကျူးတယ်လဲလို့ပြောရင်ခမင်းတော်သားတော်တန်ရှင်တော်ဝိညာဉ်တော်ဒီဟူသောသုံးပါးပေါင်းတစုဖရာရဲ့
ညီညွတ်ချင်းတလုံးတဝါဖြစ်ချင်းလှပချင်းကိုဒီမြေကြီးပေါ်မှာပုံဖော်ဖို့လူလင်မယားတို့ကိုဘုရားကဖန်ဆင်းတာဖြစ်တယ်။သင်ရဲ့ပက်တန်ကိုနားလည်ဖို့အရန်ရေးကြီးတယ်။ဟာလေလုယာ။ကျွန်တော်တို့လောကလူသားတွေနားလည်နိုင်တာထက်ပိုပြီးတော့တတ်သားတကိုယ်တည်းဖြစ်တဲ့ခမီးတော်သားတော်တန်ရှင်တော်ဝိညာဉ်တော်ရဲ့သုံးပါးပေါင်းတစုဖြစ်ချင်းတလုံးတဝါဖြစ်ချင်းတယောက်နဲ့တယောက်မနာလိုခြင်းလည်းမရှိဘူးဝိညာဉ်တော်ကြွလာတဲ့ခါမှာယေရှုအကြောင်းကိုသူကပြောတယ်ယေရှုကိုဖော်ညွှန်းတယ်ခမီးတော်ဘုရားရဲ့မြစ်တာတော်ကိုကျွန်တော်တို့နှလုံးသားထဲမှာညွှန်းလောင်းတယ်သားတော်ယေရှုခရစ်တော်ဘုရားကသူကိုယ်တိုင်ဘုရားဆင်ဆစ်ဖြစ်ရတဲ့ခမီးတော်ရဲ့အမိန့်ကိုနာခံတယ်အလိုတော်ကိုဝင့်ခံတာတရားမှာတရားဝင့်ခံတယ်နော်ဆိုတော့သူတို့ရဲ့တလုံးတဝဖြစ်ချင်းသူတို့ရဲ့သဘောတူခြင်းကိုကျမတို့လင်မယားဆိုတဲ့လောကရဲ့မိသားစုထဲမှာကိုတော်ကအဲ့ဒီပက်တန်ကိုထည့်ထားတာဖြစ်တယ်။ဒါကြောင့်စာတန်ကအဲ့ဒါကိုမြင်တဲ့အခါမှာအယံဖြိုဖျက်ချင်တာဖြစ်တယ်နော်။ဒီနေ့ဝိညာဉ်သဘောနဲ့နားလည်နိုင်ဖို့ဘုရားကောင်းချီးပေးပါစေ။အရာရာဟာမြင်ရတဲ့အရာတွေအားလုံးဟာမမြင်နိုင်တဲ့ဝိညာဉ်နယ်ပယ်တွေကနေစီးဆင်းလာတာပေါ်ထွက်လာတာဖြစ်တဲ့အတွက်ယနေ့သင်ရဲ့မျက်စိဒီဝိညာဉ်နယ်ပယ်ထဲမှာရှိနေသောအရာများကိုမြင်နိုင်သောနေ့ဖြစ်ဖို့ဘုရားကောင်းချီးပေးပါစေ။စာတန်ကဘာကြောင့်အိမ်ထောင်တွေကိုအယံဖြိုဖျက်ခြင်းတလဲနော်။အခုလောကမှာဒီ Google တွေမှာသင်ထောက်ကြည့်ပါ research လုပ်ထားတဲ့ဟာတွေကိုကြည့်ပါ။တစ်နှစ်ထက်တစ်နှစ်ပိုပြီးတော့လင်မယားကွဲနှုံညော့သွားတယ်ဆိုတာမရှိဘူးနော်။ရာခိုင်နှုန်းအားဖြင့် rapidly တိုးတက်လျက်ရှိတယ်နော်မကောင်းတဲ့ဘက်မှာနော်မိသားစုတွေထဲမှာသားသမီးတွေရဲ့စကားနားမထောင်ခြင်းသားသမီးတွေရဲ့မိဘကိုပုံကန့်ခြင်းနော် single သားသမီးတွေကိုဦးဆောင်ရတဲ့မိခင်တွေဖခင်တွေအမေအဖေဆိုတဲ့အစုံလိုက်မရှိတော့တဲ့မိသားစုတွေကွဲပြားသွားတဲ့မိသားစုတွေနော်လက်မထက်ဘဲနဲ့အိမ်ထောင်ဆိုတာကိုအတီတကြမရှိဘဲနဲ့ကြိုက်တလို့နေတဲ့မိသားစုတွေကဘာကြီးပေါ်မှာတဖြည်းဖြည်းတဖြည်းဖြည်းတက်လာတာကခိရေစီးကြောင်းမဟုတ်ဘဲနဲ့စာတန်ရဲ့လက်နဲ့ဖြစ်တယ်နားလည်နိုင်ဖို့ဘုရားကောင်းချီးပေးပါစေ။ဆိုတော့ဒီအိမ်ထောင်ဆိုတဲ့ဘုရားကသူ့ရဲ့ဖြစ်ခြင်းသူ့ရဲ့လှပခြင်းတွေကိုလောကမှာပြသလို့ရအောင်သူ့ရဲ့နှလုံးသားနဲ့သူ့ရဲ့ဝိညာဉ်နဲ့သူ့ရဲ့ idea နဲ့သူဖန်ဆင်းလိုက်တဲ့အဲ့ဒီအိမ်ထောင်တိုင်းဟာယနေ့နှုတ်ကပတ်တော်ကိုတကယ်နားလည်ပြီးလွတ်မြောက်တယ်ဆိုရင်ကျမတို့ကိုဖန်ဆင်းစားကပုံစံကိုပြန်ရောက်တော့လက်ဝါးကနိုင်တော်အပြင်ပြန်ရောက်တော့နေ့ဟာဒီနေ့ဖြစ်လာမှာဖြစ်တယ် hallelujah အဲ့ဒီမှာအိမ်ထောင်တစ်ခုရဲ့ foundation ကတအားကိုရေးကြည့်တယ်เนาะဒါကြောင့်အိမ်ထောင်ပြုတ်ပြီးသားများရောအိမ်ထောင်မပြုတ်သေးသောသူများရောဒီအရာတွေကိုတေချာနားထောင်ရအောင်မဿဲခန်းကြီးခုနှစ်အခန်းငယ်24 29မှာအကျဉ်သူသည်ငါဟောပြောသောစကားကိုကြား၍နားထောင်၏တဲ့ထိုသူသည်ကြောက်ပေါ်မှာအိမ်ဆောက်သောသူနှင့်ပညာရှိနှင့်တူเจ้าကိုငါပုံပြမည်ဖျားပြောသောစကားတိုင်းကိုကြားရုံမဟုတ်ဘဲနဲ့နားထောင်တော်သူတွေဟာတဲ့ကြောက်ပေါ်မှာအိမ်ကိုစောက်တော်သူနဲ့တူတယ်မိုးရွာ၍ရေစီးသည်နဲ့လေလာ၍ထိုအိမ်ကိုတိုက်သည်ရှိတော်ကြောက်ပေါ်မှာတည်တော်ကြောင့်မပြိုမလဲနေ၏အလုံးလိုက်ဆိုရအောင်ထိုအိမ်ကိုတိုက်သည်ရှိတော်အဲ့ဒီလေပြင်းမုန်တိုင်းတွေကတိုက်ခတ်လာတော့အရာတွေကဘာကိုဖြိုဖျက်ဖို့လဲဆိုတော့အိမ်ကိုဖြိုဖျက်ဖို့နော်အိမ်ကိုဖြိုဖျက်ဖို့ဆိုတော့လောကမှာမုံတိုင်းနေရှိတယ်လောကမှာပြဿနာတွေရှိတယ်ပြဿနာနဲ့ကင်းတဲ့အိမ်ထောင်မရှိဘူးနော်လင်မယားအရန်ချစ်တယ်ကျမ်းမာတယ်ငွေကြေးမှာချိုတဲကြတယ်စားစရာမရှိဘူးနော်ဟိုကျွန်တော်တို့ကြပြဆန်ဆန်လေးပြောမယ်ဆိုရင်တော့တဲအိုပြက်လေးထဲမှာနော်ထမင်းရည်လေးတောက်ပြီးတော့နေရတယ်နော်အရန်တော့ချစ်ကြတယ်စားစရာမရှိဘူးအာတာသမီးမွေးလာတယ်တာသမီးကလူစင်မမီဘူးချို့တဲ့အဲသုံးမလို့ရှင်လဲစားစရာတောက်စရာအရန်ပြေဆုံးတယ်ဒါပေမဲ့ကျမ်းမာရေးချို့တဲ့မိသားစုတိုင်းမှာကျွန်တော်တို့ကလောကမှာအသက်ရှင်တဲ့ခါမှာရန်သူကအများတန်းရှိတယ်မုံတိုင်းကအများတန်းရှိတယ်တခုမဟုတ်တခုနဲ့တော့တိုက်ခတ်နေတာဖြစ်တယ်အဲ့ဒီတိုက်ခတ်မှုတိုင်းဟာဘာကိုဖြိုဖျက်ဖို့လဲလို့ပြောရင်အိမ်ကိုဖြိုဖျက်ဖို့ဆိုတော့အဲ့ဒီအိမ်မပြိုပြတ်ဖို့ရအတွက်ကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ဖျားစကားကိုကြား၍နားထောင်တော့အသက်တာဖြစ်ရမယ်Hallelujah. Hallelujah. ဒါကြောင့်ဒီနေ့လူပြိုပြိုတွေရှိတယ်ဆိုရင်เนาะဖျားစကားနားမထောင်တတ်တဲ့သူတွေကိုဘလောက်ပဲချစ်ချစ်เนาะဘလောက်ပဲကြိုက်ကြိုက်เนาะဘလောက်ပဲတင့်ကိုချော့ချော့เนาะဘလောက်ပဲစီယုံရေကောင်းကောင်းခေါင်းခါပါเนาะငါရွေးချယ်ပိုင်ခွင့်ရှိတာဖြစ်တဲ့အတွက်ငါဘသူကိုရွေးမလဲဖျားစကားကိုကြား၍ငါနဲ့အတူဖျားစကားနားထောင်တဲ့သူနဲ့အိမ်ကိုအတူဆောက်တယ်ဆိုရင်เนาะအဲ့အိမ်ကပြိုပြတ်စရာမရှိဘူး Hallelujah.ဟုတ်ကြည့်ဒီကြည့်ကြည့်ပြီးတော့အာချမ်းသာတယ်ရုပ်ချောတယ်မဟုတ်ဘူးနော်ငါလိုချင်တဲ့ပုံစံနဲ့ကြိုက်တဲ့အရက်လဲရှည်တဲ့အသားလဲဖြူတဲ့ပညာလဲတတ်တယ်မလုပ်ပါနဲ့နော်အရေးကြီးဆုံးကျမတို့တီထောင်လိုက်တဲ့အဲ့ဒီအိမ်ထောင်အဲ့ဒီအိမ်မပြိုပြတ်ဖို့ရန်အတွက်လိုင်းလုံးတွေကတော့လာကိုလာမှာဖြစ်တဲ့အတွက်နော်ကျမတို့ရဲ့
ဇာတိကြောင့်ဖြစ်တဲ့ပြဿနာရှိသလိုတခါတည်းမှာခုနပြောသလိုကဘာကြီးတစ်ခုလုံးရင်ဆိုင်ရတဲ့ကပ်ယောဂါတွေရှိနိုင်တယ်အမျိုးမျိုးသောစုံစမ်းနောက်ဆက်ခြင်းတွေကြုံရတဲ့အခါမှာကျွန်မအဖေနဲ့အမေကအမြဲတမ်းကျွန်မတို့အတွက်နော်ဘယ်နေရာမှာစံပြဖြစ်တယ်လဲဆိုသူတို့ဒီပြဿနာနဲ့ကြုံတိုင်းမှာလင်မယားနဲ့ရောက်လက်တွဲပြီးဆုတောင်းတော်လင်မယားဖြစ်တယ်ဟာလေလုယာသူတို့မှာငွေကြေးပြည့်စုံခြင်းမှာပြည့်စုံသူတို့ဟာသူများထက်ပိုတော်လွန်းတဲ့သူတွေဖြစ်ခြင်းမှာဖြစ်ဒါပေမဲ့မိသားစုအတွက်ရိုက်ခတ်လာသောမုံတိုင်းတစ်ခုခုလာပြီဆိုတာနဲ့လင်မယားနှစ်ယောက်သဘောတူပြီးလက်တွဲပြီးဆုတောင်းတဲ့ခါမှာမအောင်မြင်ခဲ့တဲ့မုံတိုင်းမရှိဘူးဂျေဇူးတော်ကြောင့်သူတို့ရဲ့အိမ်ဟာမပြိုပြက်ပဲနဲ့ဒီနေ့ထိတည်တတ်နေတာဖြစ်တယ်ဟာလေလုယာဟာလေလုယာဒါကြောင့်တင်းရဲ့အိမ်ထောင်ကိုတည်တတ်စေခြင်းနဲ့ဆိုရင်ကျမတို့တွေကဟဲ့ယောက်ျားကမိန်းမစကားနားထောင်မိန်းမကယောက်ျားစကားနားထောင်သိတ်ကောင်းတယ်ဒါပေမဲ့ကျမတို့နှစ်ယောက်စလုံးဒီတနည်းအားဖြင့်ကျမတို့မိသားစုအိမ်သူအိမ်သားများဒီဖျားစကားကိုကြား၍နားထောင်တော်သူတွေဖြစ်တယ်ဆိုရင်တော့ကျန်းစာကပြောတယ်ဘယ်တော့မှမပြိုလဲဘူးတဲ့မုံတိုင်းဘလောက်ပဲလာလာလေတင်းဘလောက်ပဲတိုက်တိုက်ဘလောက်ပဲရေစီးပါစေကျမတို့ရဲ့အိမ်ဟာခိုင်ခန့်နေမယ်တဲ့ဘာကြောင့်လဲဆိုတော့ခရစ်တော်ဒီဟူသောကြောက်ပေါ်မှာဆောက်ထားတာဖြစ်တဲ့အတွက်ဟာလေလုယာဟာလေလုယာခိုင်ခန့်သောအိမ်ထောင်အတွက်ယေရှုတော်ကိုချီးမွမ်းလဲလက်ခုပ်တီးလဲအားရပါရဖရားကိုဂိုးခွဲရအောင်တပတ်မှာအကျဉ်သူဒီငါဟောပြောသောဤစကားကိုကြား၍နားမထောင်ပဲနေ၏ထိုသူဒီတဲပေါ်မှာအိမ်ဆောက်သောလူမိုင်းနဲ့တူချောင်းကိုငါပုံပြမည်နော်တဲလေးရေကတော့နားထောင်လို့ကောင်းပြီမယ်နော်တဲပေါ်မှာအိမ်ဆောက်တာကတော့ခိုင်ခန့်မှုမရှိဘူးပြိုပြက်တတ်တယ်နော်ဒါကြောင့်တတိထားရအောင်အာမင်နားမရှဲလို့ကြည့်လက်တောင်လေးနဲ့တုပ်ပြီးတော့ကြားတယ်နော်လို့ပြောပေးပါဦးကျွန်မတို့ကနော်ကိုကိုချစ်နေကိုကချစ်နေအကုန်လုံးအဆင်ပြေမယ်ထင်တာနော်တကယ်တော့အိမ်ထောင်တစ်ခုဆိုတာကျွန်မတို့ထင်ထားတာထက်ပိုပြီးတော့နက်နဲသောအရာဖြစ်တယ်နော်ဖခင်ရဲ့ idea ကတအားကိုလှပလွန်းတယ်ဒါကြောင့်အိမ်ထောင်တွေကိုတန်ဖိုးထားရအောင် hallelujah မုံတိုင်းနေလာတဲ့ခါတိုင်းမှာရောသက်ဆိုလို့ရှိရင်လည်းနော်သူ့ကိုသွေးဆောင်တဲ့ဟာတွေလာတာပဲသူဘာလို့လဲဖခင်ကိုမပြစ်မှားဘူးဆိုပြီးသူထွက်ပြေးသေးတာပဲနော်ဒီနေ့တင်းအတွက်ငွေကြေးရဲ့စုံစမ်းခြင်းလာမယ်နော်အဲဆန့်ကျင်ဘက်လိန်တွေရဲ့ဆွဲဆောင်မှုတွေလာမယ်နော်ပဝင်းခြေကနေတိုက်ခတ်တဲ့လေတွေလာမယ်ဒါပေမဲ့အဲ့ချိန်တိုင်းမှာကျွန်တော်တို့ဘာလုပ်ရမလဲနှုတ်ကပတ်တော်ကိုကြား၍နားထောင်တော့အသက်တာဖြစ်တယ်ဆိုရင်တင်းရဲ့အိမ်ဟာခရစ်တော်ဒီဟူသောကြောက်ပေါ်မှာစောက်တာဖြစ်တဲ့အတွက်မုံတိုင်းကသာရှုံးပေးသွားရမယ်တင်းကတော့ကြံ့ကြံ့ခံလေရက်တည်နေမှာဖြစ်တယ် hallelujah hallelujah ဒီနေ့အဖေတင်းရဲ့မိသားစုရဲ့ဟာကွက်ဟာနေတဲ့ကွက်လက်တွေနော်ပျော့ညံ့ပြီးတော့စာတန်ကဝင်ပေါက်ရခါစနေရတွေအားလုံးလည်းပြန်လဲပြီးတော့တဲ့မှတ်မှာဖြစ်တယ်နော်ဖခင်ကောင်းချီးပေးပါစေအနာမရှိလို့ပြောပေါ့ငါတို့အိမ်ဟာခိုင်ခန့်တော့အိမ်ဖြစ်တယ်လို့ပြောရအောင်ဝင်ခံရအောင်အေးဖက်ကန်းကြီးလေးအခန်းငယ်16မှာထိုဦးကောင်းမအစ်စ်ပိုင်းများတို့ဒီအားဖြစ်သဖြင့်တကိုလုံးဒီစေဆက်ထုံးဖွဲလျက်ကျမတို့ရဲ့ဦးကောင်းကခရစ်တော်ဖြစ်တယ်ဆိုတာမမေ့ပါနဲ့နော်။ဒါကြောင့်မိသားစုရဲ့ခွန်အားကဘယ်ကနေလာလဲ။မိသားစုရဲ့လမ်းညွန်ချက်ကဘယ်ကနေလာလဲဆိုတော့ဦးကောင်းတည်းဟူသောခရစ်တော်ကနေပဲလာရမယ်။ဒါဆိုရင်ကျမတို့ကပြိုပြက်စရာအကြောင်းမရှိတော့ဘူးနော်။ခွင့်မလွတ်နိုင်တဲ့နေရာတွေမှာလဲခွင့်လွတ်နိုင်လာမယ်နော်။ဘုရားစကားနားထောင်တဲ့လူတွေကဒီတဲ့ထိခွင့်မလွတ်ဘူးပြောပေမဲ့နော်။မျက်မှောက်တော်ထဲမှာတိုးဝင်ကြည့်။အော်ငါလိုလူကိုတော့ဘုရားကခွင့်လွတ်တာ။ငါဘာကြောင့်မခွင့်လွတ်နိုင်ရမလဲနော်။ငါကယောက်ျားกว่าเนาะมานะငါကမိန်းမกว่าเนาะကျွန်မတို့တွေဆိုတော့အဲ့ဒီမာနတွေအားလုံးကလည်းလက်ဝါးကားတဲ့ချင်းကိုတိုးဝင်လိုက်တဲ့အခါမှာအကုန်လုံးအေးပျော်သွားတဲ့အတွက်မိသားစုတိုင်းဟာလှပတော့အေဒီဥယျာဉ်ထဲမှာရှိခဲ့တဲ့မိသားစုကဲ့သို့ပြန်ဖြစ်ဖို့ရတဲ့အတွက်ကခရစ်တော်ကသာလေဦးကောင်းဖြစ်ဖို့လိုတာဖြစ်တယ်အာမင်ဟာလေလုယာအဲ့တော့တော့အထူးသဖြင့်ဒါမှဝင်တင်တဲ့အရာနော်အိမ်ထောင်မိသားစုရှိပြီးသားသူတွေလည်းဒီနေ့နှုတ်ကပတ်တော်အပြင်လွတ်မြောက်ဖို့ဖြစ်တယ်လို့အိမ်ထောင်မရှိသေးတဲ့သူတွေအနေနဲ့လည်းဩအိမ်ထောင်တစ်ခုကိုထူထောင်တာနော်အာမိသားစုနှစ်စုပြည်လဲယုံတော့မဟုတ်စီးပွားရေးပြည်လဲယုံတယောက်နဲ့တယောက်ချစ်ယုံကြိုက်ယုံမဟုတ်ဘဲနဲ့တကယ်ပဲခရစ်တော်ကဦးကောင်းဖြစ်မှမုံတိုင်းလာတဲ့ခါငါတို့ကနော်မပြိုလဲမှာငါတို့ကဖျားစကားကိုနားထောင်တော်သူတွေဖြစ်မှဒါကြောင့်ငါရွေးတဲ့ခါဘယ်လိုလူကိုရွေးမလဲနော်အဲ့ကြောင့်ဖျားကြောင်များလာကြပါယုံကြည်သူတွေကဖျားကြောင်ထဲမှာပဲရှိတာဖြစ်တယ်အာမင်ဖျားစကားနားထောင်တဲ့လူပြိုတွေအပြိုတွေကဖျားကြောင်ထဲမှာပဲရှာလို့တွေ့မှာဖြစ်တယ် night club တွေမှာသွားရှာရင်တော့ယုံကြည်သူအစ်စ်ကိုတွေ့မှာမဟုတ်ဘူးနော်ဒါကြောင့်တင်ဖျားကြောင်လာခြင်းဟာတင်ရဲ့ဘဝအနာဂတ်တွေဖျားကိုရှာနေခြင်းလည်းဖြစ်ပါတယ်အာမင်လှပတဲ့ခရိယံအိမ်ထောင်တွေကိုရရှိတော်လူတွေဖြစ်ဖို့ရောက်တိုင်းကိုဖျားကောင်းကြီးပေးပါစေထိုဦးကောင်းနိုင်တဲ့တကူလုံးဒီဆေးဆက်ထုံးဖွဲ့တဲ့ဖြင့်အင်္ဂါအတီး
အတိတိအင်္ဂါများကိုငန်းကိုတာအတိုင်းပြုပြင်သည်နှင့်အညီမိမိကိုကိုမေတ္တာ၌တိဆောက်ခြင်းကကြီးပွားစေတတ်၏တဲ့ကိုအလုတ်လဲကိုလုတ်ရရနော်ဥမာအိမ်ထောင်ရယ်လို့ဖြစ်လာပြီဆိုတော့တယောက်တည်းမဟုတ်တော့ဘူးအနည်းဆုံး၂ယောက်သားသမီးရှိရင်၃ယောက်၄ယောက်ဖြစ်လာပြီဆိုတော့အထူးသဖြင့်လင်မယားတွေမှာယောက်ျားပဲမိန်းမပဲအဲ့လိုမျိုးမဟုတ်ပဲလေကျွန်မတို့အားလုံးဒီကိုရဲ့ကိုငန်းကိုတာခရစ်တော်နဲ့ချိတ်ဆက်ခြင်းဖခင်ရဲ့မေတ္တာ၌ထုံးဖွဲ့ခြင်းကြီးထွားခြင်းပြုပြင်ခံခြင်းရှိဖို့ရအတွက်အထူးပဲလိုအပ်တယ်ဟာလေလုယာတင်းကိုပြုတ်ပြင်နိုင်တာကဖခင်ရဲ့မေတ္တာဖြစ်တယ်။တင်းကိုပြုတ်ပြင်နိုင်တာကဥကောင်းတည်းဟူသောခရစ်တော်၌ချိတ်ဆက်ခြင်းဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ဟာ perfect ဖြစ်ပြီးသားတယောက်မှမရှိဘူး။ဒါကြောင့်အိမ်ထောင်ရယ်လို့ဖြစ်လာပြီဆိုရင်ငါ့ကိုဖခင်ပြုတ်ပြင်ပါစေ။နော်။အဲ့ဒီပြုတ်ပြင်ခြင်းဟာငါ့ကိုနှိမ်ဖို့ငါ့ကိုချိုးဖို့မဟုတ်ဘဲနဲ့ငါ့ကိုတာ၍လပတော်သူဖြစ်စေဖို့ငါ့ကိုတာ၍ပြည့်စုံစေပြည့်စုံတော်သူဖြစ်စေဖို့ဖြစ်တော့ကြောင့်ကိုရောကျွန်ုပ်ကိုပြုတ်ပြင်ပါ။ကျွန်ုပ်ကိုရိုက်ချိုးပါ။ကျွန်ုပ်ကိုအကောင်းဆုံးပုံဖော်ပေးပါလို့ဆက်ကအနန္တောမိသားစုတွေဖြစ်တယ်ဆိုရင်ထိုဖခင်ရဲ့မေတ္တာတော်ထဲမှာကျွန်တော်တို့ကကြီးထွားခြင်းရှိမှာဖြစ်တယ်ဟာလေလုယာဟာလေလုယာသင်ရဲ့အိမ်ထောင်ရဲ့လှပခြင်းတွေပြည့်စုံဖို့ဖခင်ကောင်းချီးပေးပါစေဒါကြောင့်မလို့လေဖခင်ကပြောတယ်တရားဟောရာခန်းကြီး6ခန်းငယ်5ရောက်လာတဲ့ခါမှာသင်ဖခင်ထာဝရဘုရားကိုစိတ်နှလုံးအကျွမ်းမဲ့အစွမ်းတတ္တိရှိသမျှနဲ့ချစ်လောယနေ့ငါမှာထားသောစကားကိုနှလုံးသွင်းရမယ်တဲ့နော်အဲ့ဒီနှလုံးသွင်းထားသောထိုစကားကဘာလဲဆိုတော့တိဖျားခင်ထာဝရဘုရားကိုစိတ်နှလုံးအကျွမ်းမဲ့အစွမ်းတတ္တိရှိသမျှဉာဏ်ရှိသမျှနဲ့ချေရမယ်လို့ပြောတယ်။ဒါဟာမိသားစုတိုင်းအတွက်ဖျားမှားသောစကားဖြစ်တယ်။အောက်မှာပါဆက်ပြောလဲအဲ့ဒီစကားတွေကိုတင့်သားသမီးတွေကိုတွန်တင်ရမယ်နော်။ကြောက်မှာသူများထက်တော်အောင်လုပ်နော်။မဟုတ်ရင်နေစိုက်ကားနေရမယ်ဒါတွေလည်းကောင်းပါတယ်တွန်တင်ကြပါနော်။အဲရမဖြစ်နဲ့နော်မဖြစ်နော်ညာဖြစ်နော်ကျွန်တော်မိဘဖြစ်တဲ့အတွက်တွန်တင်တာကောင်းတယ်။ဒါပေမဲ့ကျန်းစာကဘာကိုတွန်တင်ခိုင်းလဲ။ရဲ့သားသမီးတွေကိုတဲ့အာအိတ်နေရင်ရောထလာရင်ရောနော်ခยีသွားရင်ရောအိမ်မနေရောတစ်ချိန်လုံးတုန်တင်ရမယ့်ຢာကပါလဲဆိုတော့တင်းဤဘုရားခင်ထာဝရဘုရားကိုစိတ်နှလုံးအကျွမ်းမဲ့အစွမ်းတတိရှိသမျှနဲ့ချစ်ပါဟာလေလုယာဘုရားရဲ့ကျေးဇူးတော်တသက်ကြောင့်ကျွန်တော်တို့မိဘတွေကသူများလောက်ကြီးပညာတတ်ကြီးမဟုတ်တော့လဲကျွန်မတို့ကိုအဲ့ဒီအရာကိုတုန်တင်နိုင်တဲ့ခါမှာကျွန်မတို့ဖယားထက်ဘယ်အရာမှပို့ပြီးတော့ချစ်စရာကောင်းတာမရှိဘူးဖယားကိုချစ်ခြင်းဖယားနောက်ကိုလိုက်ခြင်းဖယားစကားနားထောင်ခြင်းထက်ပို့ပြီးတော့လှုပ်တင်တဲ့အရာမရှိဘူးဆိုတာကျွန်မတို့ရဲ့အထဲမှာငဲ့တော့အရွယ်ကလေးကမိဘကနှီးမြှုပ်ဆုံနဲ့တုန်တင်လာတဲ့ခါမှာယနေ့ကျွန်မတို့ဒီငဲ့ငဲ့ရွယ်ရွယ်နဲ့နိုင်ငံရခြားတွေမှာတွားကြရတယ်နော်မိဘနဲ့အဝေးမှာကျွန်မတို့ကြောင်းတက်ရတယ်နေရတယ်သို့တော်လဲကျွန်မတို့ရဲ့ယုံကြည်ခြင်းရောကျွန်မတို့ရဲ့အသက်ကိုရောစောင်းလျှောက်ပြီးတော့ရောက်ရမယ့်နေရာကိုပို့ခဲ့တာကဖခင်ကိုချစ်တတ်သောနှလုံးသားကိုထဲခဲ့လို့ဖြစ်တယ်ဟာလေလုယာဒါကြောင့်အိမ်ထောင်မိသားစုတစ်ခုဟာလမ်းမမပဲနဲ့မှန်ကန်စွာတော့လပသောမိသားစုအသက်တာဖြစ်ဖို့ရအတွက်ကတမိသားစုလုံးကဖခင်ကိုချစ်ရင်ပြည့်စုံပြီနော်ဟာလေလုယာဒါကြောင့်သားသမီးတွေကလည်းဖခင်ကိုအယံချစ်မယ်ဆိုရင်အော်ငါအယံချစ်တဲ့ဖခင်ကငါ့ကိုဘာပြောထားလဲတည့်ရဲ့မိဘကိုယိုသေးစွာပြုပါလို့ပြောတယ်သူတို့ထိုက်တန်ခြင်းမထိုက်တန်ခြင်းနော်ဥမာဆယ်ကျော်တဲ့အရွယ်ရောက်လာတဲ့ခါမှာဆိုမိဘတွေကဘာမှမတတ်တဲ့အအားတွေလိုလိုဘာလိုလိုခံစားချက်ရှိတတ်တယ်နော်ဒါပေမဲ့ဖခင်ကိုချစ်တဲ့သားသမီးတွေကြတော့ဆယ်ကျော်တဲ့အရွယ်ပဲဖြစ်ဖြစ်ဘယ်လိုမျိုးနေရဘယ်လိုမျိုးပတ်ဝန်းကျင်မှာကြီးထွားရကြီးထွားရမိဘကိုယိုသေးခြင်းကိုသူတို့မပြတ်မကွက်လှုပ်ဆောင်လာမှာဖြစ်တယ်ဟာလေလုယာယောက်ျားတွေတဲ့သင်မိမကိုချစ်ရမယ်ပြောတယ်နော်ဖခင်စကားနားထောင်တော့အပြင်ကျွန်မတို့လုပ်ရမယ်အခုတလောကျွန်မအဲ့ဒါကိုအရန်ခွန်အားယူတယ်ကုန်ခဲ့တဲ့လကလေးရနော်ကျွန်မတို့လုပ်တဲ့အခါမှာလေဥပမာလူတွေကိုပြုံးပြတယ်လူတွေကိုနှုတ်ဆက်တယ်ဖခင်เจ้าမှာအစေခံတယ်နော်ဟာဖခင်အတွက်လုပ်တယ်လို့ကျွန်မတို့ပြောကြတယ်ဒါပေမဲ့အိမ်မှာရောနော်ကိုယ့်ရဲ့အိမ်မှာနော်ကိုယ့်ရဲ့အိမ်မှာဥပမာဟိုခိုင်းဖို့အတွက်ခေါ်ထားတဲ့သမီးတွေနော်ကိုယ့်ရဲ့ဇနီးတွေခင်မွန်းတဲ့အချင်းချင်းကြားထဲမှာလှုပ်သက်မြအရာအလုံးဟာဖခင်စကားကိုစောင့်ရှောက်တော့အားဖြင့်လုပ်တယ်ဆိုရင်ตามันหลุดตาได้ไม่ดูတော့ဘူး हालेलुया हालेलुया မိမအောင်ချစ်တာเนาะချောလို့ချစ်တာเนาะမချစ်ရင်စိတ်ဆိုးမဆိုးလို့ချစ်တာเนาะခေါင်းစင်မျိုးမျိုးနဲ့ချစ်တာလဲကောင်းပါတယ်ဒါပေမဲ့ဖခင်ကနင့်ရဲ့မိမနင့်ရဲ့ဇနီးတဲ့ကိုငါကမင်းကိုချစ်တယ်လို့မျိုးချစ်ပါလို့ပြောတဲ့အတွက်ငါကငါမိမကိုချစ်တယ်တကယ်နှလုံးသားထဲမှာဖခင်ကနေတဆင့်အစပြုလာတဲ့ချစ်ခြင်းမေတ္တာနဲ့ချစ်လာတဲ့ခါမှာတင်းရဲ့အတာနဲ့တင်းရဲ့လောဘနဲ့တင်းရဲ့ဇာတိနဲ့ချစ်တာတဲ့ตา၍လှပသောမေတ္တာရဲ့အတိပွင့်တွေကိုမြင်ရမှာဖြစ်တယ်ဟာလေလုယာဒါကြောင့်ကျွန်တော်တို့ရဲ့ဆက်ဆံရေးတိုင်းကိုဖခင်ကနေတဆင့်လှုပ်ဆောင်နိုင်တော်သူများဖြစ်ဖို့အထူးပဲလိုအပ်ပါတယ်ဆိုတော့မိသားစုထဲမှာနော်ပျို껙ချင်းနေအပြစ်တရားကြောင့်ရောက်လာတယ်လို့ကျွန်မအစမှာပြောတာလေးကိုပြန်ကောက်ချင်တယ်နော်ဖျားဖန်စင်းစားကလေ
အရှက်ဆိုတာလည်းမရှိရဘူးเนาะအားနည်းချက်ဆိုတာလည်းမရှိရဘူးအင်မတန်မှလပပြည့်စုံတဲ့အာရန်ကအေဝါကိုတွေ့ရင်ပျော်နေတယ်အေဝါကအာရန်ကိုတွေ့ရင်ပျော်နေတယ်အာရန်ကဘလောက်တောင်ပြောလဲငါအယိုးတဲကငါအယိုးငါအသားတဲကငါအသားပဲတဲ့เนาะကွဲပြားခြင်းလုံးဝမရှိဘူးတို့တို့နှစ်ယောက်ကြားထဲမှာငါရဲ့ကိုငါရဲ့အသားเนาะငါရဲ့အယိုးဟောဟိုမိမ့်မเนาะဟိုတယောက်အဲ့လိုမဟုတ်ဘူးเนาะငါအယိုးငါအသားเนาะငါနဲ့တပုံဘယ်လိုခေါ်မလဲတကူတည်းဖြစ်ပါလားဆိုတော့အာရန်ကဝင်ခံပြီးသားဒါပေမဲ့အဲ့ဒီကွဲပြားခြင်းအလုံးကိုတော့ပေးတဲ့မိမကြောင့်လေမိမကလည်းအဲ့မွေရလာစုံစမ်းလို့လေကိုတော့ပဲပေးတာလေပြစ်တင်ခြင်းတွေကွဲပြားခြင်းတွေကဘယ်ကနေဝင်လာတယ်လဲလို့ပြောရင်အပြစ်နဲ့အတူဝင်လာတာဖြစ်တယ်နော်ဒါကြောင့်ဒီရတွေဟာကျွန်မတို့ကြိုက်ကြိုက်မကြိုက်ကြိုက်ဆက်ပြီးတော့လှုပ်ဆောင်နေမိတာအော်မိမတွေဆိုယောက်ျားကိုပြစ်တင်ဖို့တော်သလားမမင်းနဲ့နော်လုံးဝကိုဂုံဒုမတ်နော်အမတ်ပြစ်နော်ထိုင်ရင်ထားထိုင်ပြန်ပြီထားရင်ထားပြန်ပြီเนาะအဝတ်စားကောင်းကောင်းဝတ်ရင်ဝတ်ပြန်ပြီဆုပ်ဆုပ်ပြက်ပြက်လာရင်ဆုပ်ပြက်လို့เนาะကျေနတ်တာကိုတခုမှမရှိဘူးဟုတ်တယ်မလားယောက်ျားတွေကလည်းပြန်ပြောနေပါဇက်ညောင်းတာပဲရှိတယ်ပြန်မပြောပေမဲ့စိတ်ထဲမှာတခုမှမကျေနပ်ဘူးเนาะတဘောလည်းမတူဘူးเนาะဆိုတော့ကွဲပြားခြင်းနဲ့အားလုံးဟာเนาะကျမတို့တွေကတကယ်တော့အဲ့ဓာဒီအားလုံးကကျမတို့ထဲမှာရှိဖို့မဟုတ်ဘူးအပြစ်နဲ့အတူဝင်လာတာဖြစ်တယ်နားလည်သိခြင်းနဲ့เนาะဆိုတော့အဲ့ဒီအပြစ်ကိုနိုင်ခဲ့တာကဘာလို့လဲဆိုတော့ခရစ်တော်ဖြစ်တယ်။လက်ဝါးကားတိုင်းတော့အပြင်ခရစ်တော်ကဘာပြောလဲအမှုပီးပြီလို့ကြေညာခဲ့တာဖြစ်တယ်။ယေရှုခရစ်တော်ဘုရားရဲ့ကယ်တင်ခြင်းဟာသင်နဲ့ကျွန်ုပ်ငရဲကနေဖရစ်ဆိုလွတ်သွားရုံမဟုတ်ဘူးနော်။ကယ်တင်ခြင်းဟာအင်မတန်မှလပပြည့်စုံသောကယ်တင်ခြင်းဖြစ်တယ်။အဲ့ဒီကယ်တင်ခြင်းကိုစဉ်းစားလေလေသူ့ရဲ့အထဲမှာပါလာတဲ့ပြည့်စုံခြင်းတွေကိုရေရွတ်လေလေမကုံနိုင်သောယေရှုတော်ချီးမွမ်းခြင်းစီစဉ်ရတာဖြစ်တယ်။ဟာလေလုယာယေရှုခရစ်တော်ဘုရားကဟာငါတို့အတွက်အသေးခံမယ်ကွာနော်ဟိုအပြစ်မရှိတဲ့လူတယောက်ရဲ့အသက်ဆွတ်လိုက်ရပြီအသွေးသွင်းလိုက်ရပြီမဟုတ်ပဲနဲ့အသေးစိတ်ကျွန်မတို့အတွက်အပြစ်ကြောင့်ရခဲ့တဲ့အရာအလုံးကိုလဲလှယ်ပေးခဲ့တော်ဘုရားဖြစ်တယ်ဟာလေလုယာစဉ်းစားကြည့်ဘုရားစကားနားမထောင်ခြင်းအပြစ်အပြစ်ထဲကိုရောက်ခဲ့တော်လူသားမျိုးနွယ်တရက်လုံးလွတ်မြောက်ဖို့ခရစ်တော်ကဗာလန်းချောင်းကိုရှောက်ခဲ့လေစကားနားထောင်ခြင်းလမ်းချောင်းကိုအဆုံးထိရှောက်ခဲ့ဟာလေလုယာHallelujah. ဖယားရဲ့စကားကိုနားထောင်တာမှတဲ့သေခြင်းတိုင်အောင်နားထောင်တော်မူတယ်တဲ့ Hallelujah. ယနေ့ကျွန်မတို့ရဲ့စကားနားမထောင်ခြင်းကြောင့်ရခဲ့သောထိုအဖြစ်တွေအလုံးကိုစကားနားထောင်ခြင်းအဖြစ်အလုံးစုံပြန်လဲပြီးတော့ဖြေဖြက်ဟိုခြေဖြက်ပေးခဲ့တဲ့ဖယားရဲ့ကယ်တင်ခြင်းနဲ့မှတင်တကယ်ယက်တီလာပြီဆိုရင်ငါတို့မိသားစုဟာခရစ်တော်အဖြစ်ဖန်ဆင်းစားကအေဒင်ဥယျာဉ်ထဲမှာရှိတော့ဖယားရဲ့အကြံစီတော်နဲ့ပြည့်စုံတော့တတ်သားတကိုယ်တည်းဆိုတဲ့မိသားစုလက်ဝါးကားတိုင်းတော့အဖြစ်ဖြစ်ပြီဆိုတာယနေ့ယုံကြည်ရင်တင့်ရဲ့မိသားစုကလွတ်မြောက်သောမိသားစုဖြစ်တယ်ဟာလေလုယာဟာလေလုယာကျမတို့ကြိုးစားလို့ကတော့လောကမှာပညာအရှိဆုံးလင်မယားတွေလည်းကွဲပြားမှုရှိတာပဲစီးပွားအဖြစ်ဆုံးမိသားစုတွေလည်းကွဲပြားမှုရှိတာပဲကျမတို့ဒီဘဲကိုပြန်သွားရမလဲအရင်မြစ်ဖြစ်တဲ့ကျမတို့ကိုပြိုကွဲစေတော့မိသားစုတွေထဲမှာကွဲပြားခြင်းကိုဖြစ်လာစေတော့ထိုအပြစ်ကိုနိုင်နင်းတော့လက်ဝါးကားတွေကိုပြန်သွားပြီဆိုရင်ဟာလေလုယာဟာလေလုယာလက်ဝါးကားတိုင်းတော့တကောကတင်းရဲ့ချက်တော့ရဲ့အထဲမှာရှိတဲ့ထိုအပြစ်ကိုအလုံးစုံရိုက်ချိုးပြီးသားဖြစ်တယ်အလုံးစုံကိုတော်ကလဲလှယ်ပေးပြီးသားဖြစ်တယ်အပြစ်ကြောင့်ရောက်လာတဲ့ကွဲပြားခြင်းတွေအပြစ်ကြောင့်ရောက်လာတဲ့အနာရောဂါတွေအပြစ်ကြောင့်ရောက်လာတဲ့ဖျားနဲ့ကင်းကွာခြင်းတွေအလုံးစုံကိုပြန်ရဖို့ယေရှုခရစ်တော်ဘုရားကလက်ဝါးကားတိုင်းပေါ်မှာအသေးခံတဲ့အခါမှာကျွန်မတို့ကဖျားနဲ့ပြန်လဲပေါင်းစည်းတော်သူတွေဖြစ်ရတယ်ဖန်ဆင်းစားကဖျားပေးတော့ကောင်းမြတ်ခြင်းနဲ့အလုံးကိုပြန်လဲသိမ့်ပတ်ရတော့သူများဖြစ်ခွင့်ရတယ်။ဒီနေ့တင်နားလည်နိုင်တာတဲ့ဒီနှုတ်ကပတ်တော်ကိုတင်ရရှိတာကတင်အတွက်ချီးမားတော့ကောင်းခြင်းမင်္ဂလာဖြစ်ပါတယ်။လက်ကုပ်တီးလက်ဖျားကိုချီးမွမ်းကြရအောင်။ကျမကိုယ်တိုင်ဒီနှုတ်ကပတ်တော်ကိုနားလည်လာတဲ့အခါမှာကျမအရင်တော့ရိုးသားစွာဝင့်ခံရရင်မိသားစုတို့ချို့ကျမကြည့်တဲ့အခါမှာအိုးတို့မိသားစုတို့ပြန်တင့်မြတ်နိုင်တယ်။အိုးတို့မိသားစုကတော့ဘယ်တော့မှပြန်တင့်မြတ်နိုင်တော့မှာမဟုတ်ဘူး။အိုးတို့လင်မယားကတော့သွားပါပြီအဆုံးရောက်ပါပြီလို့ကျမလူအနေနဲ့သတ်မှတ်ခဲ့တယ်။ဒါပေမဲ့ဒီနေ့ကျမဒီနှုတ်ကပတ်တော်ရတဲ့အခါမှာယုံကြည်ခြင်းနဲ့ပြန်လည်မတက်ရက်တကယ်လောဝါကရင်တော်ရဲ့တကူကိုနားလည်တော်သူတွေအတွက်ဘယ်မိသားစုမှကြေကွဲလျက်ပြိုလဲလျက်အဆုံးကိုရောက်တယ်ဆိုတာမရှိရဘူး။ပြန်လည်ပြီးတော့ကျမ်းမှာဆိုတာမတက်ရက်မဲ့မိသားစုကကျမတို့တွေဖြစ်ကြတယ်။ Hallelujah. Hallelujah.
Hallelujah. Da chang di ne cha ma lo ne ha mi khan ji le khan nge 14 a song ma ba a song tat ni ne ba byo le so lo. Tho a mu a long song no go ji shu si yin bi ma mu ma me ya shi chwin do tu lo a kho ywe. Yan tu do go ma chao cha ne. Ji myan ywe chao mae pwe phit do mu do thara phya go au me cha lo. Nyi ya go ta ma ya ai ya bo tai cha lo. Hallelujah. Hallelujah. Di ne I yet they sa tau sa bi lo mu ye se wa je chun phit ni le tin ye nyi ko tin ye mi ta su de I yet tau bi lo de chei lo mi ta su ko nyin se ka de tin ye pha khe tin ye khin bon de twet di ne mi ta su ko ko let net phyo phyet lo phyo phyet man daw ma ti be pyet si se de mi khin mya twet ya ne tai pwae win mae tu ha lat wa ka lai no ko na le daw tin ne chen lo phit ba de hallelujah di la ma pyo pyet khe daw chama lo mi ta su de twet yan tu tain twa daw chama lo mi ta su mya twet pyan le tai pwae win ya mae ne phit ba de Koroga Chamaro Shima Taitwa Bibi. Ye Shukrino Bianga Lawaga and Robin Ambuekan Bibi. Najao Chamaroha, Taipwe Taidehama, Show Malalo Soins Yamashibu. Chamaroga Nine Dobuego Tayado to Yapi, the Hallelujah. They are Yandu Tainto Mitazu Winnie, Yan Nipian and Lumia Mende Pibare. Pio Gwene don Limiare, Tatanago Repian Piboya Dre, Lawaga and Robin Apaitea Mende, Yan Pibare. Hallelujah. Hallelujah. Hallelujah! Mi ta su dain paw ma si bwa ye a phye lu mu ye a phye ngwe ye che ye a phye oh a myo myo taw a chin si ai swae lan mu de a phye pyo pyet se khe taw a ya mya a song tat bi so ra yong ji win khan le ya ne nauk ka pat taw a phye chama lo win khan che nya da phit de a yauk dain paw ma phya kaung ji pe ba si